မင်္ဂလာပါစမေနော်ဒီနေ့ကနောက်ဆုံးနေ့ပေါ့နော်ပထမအတန်းရင်နောက်ဆုံးနေ့ပေါ့အဲ့တော့သူငယ်တန်းနောက်ဆုံးနေ့ပေါ့နော်အဲ့တော့ကြည့်ကြည့်အောင်ဒါကမနေ့တော့တင်ပေးထားတဲ့ဟာနည်းနည်းလေး revision ပြန်ပေးမယ်နော်မနေ့တော့ကဘယ်လိုပြောထားလဲဒီအပေါင်းလက္ခဏာဆိုတာကအပေါင်းလက္ခဏာရဲ့ဒီဘက်အချမ်းမှာသက္ကလုံတစ်လုံးရှိတယ်လို့ဆိုလိုချင်တာဖြစ်ပြီးတော့ဒီအပေါင်းလက္ခဏာရဲ့ဒီဘက်အချမ်းမှာနောက်ထပ်သက္ကလုံတစ်လုံးရှိတာပေါ့နော်အဲ့လိုသက္ကလုံနှလုံးစုံတဲ့အခါမှာအရှိကသက္ကလုံရဲ့အသက်ဒီအနောက်ကသက္ကလုံရဲ့ဘီးနဲ့တွေ့တဲ့အခါမှာဒီမြားရဲ့အနောက်ကအတံမျိုးပြောင်းပါတယ်လို့ပြောတာเนาะကျွန်မဆိုလိုချင်တာကအဲ့တော့အရှိကသက္ကလုံရဲ့အသက်ကဒီသုံးခုတွေကတစ်ခုခုဖြစ်နေတယ်ဆိုရင်အနောက်ကသက္ကလုံရဲ့ဘီးကဒီသုံးခုတွေကတစ်ခုခုဖြစ်နေတယ်ဆိုရင်ဒီဘီးတွေကဒီလိုအတံပြောင်းသွားတယ်လို့ပြောတာเนาะဒီဘီးတွေကဒီလိုအတံပြောင်းတယ်ပြီးတော့ဂါဒဘဆိုရင်လည်းဟနဲ့တွေ့ရင်ခါတာဖအတံဖြစ်ပြီးတော့အဲ့ဒီဟာကအရှိမနေရင်လည်းဒီအတိုင်းပဲခါတာဖပြောင်းတယ်ဆိုတာလေအလွတ်ကျက်ထားမှာပေါ့เนาะအခုဒီနေ့မနေ့တော့တင်ထားတဲ့ဒီပုံစံနီးလေးရယ်ဒီနေ့တင်တဲ့ပုံစံနီးရယ်နှစ်ခုကိုကွာကျက်ထားမယ်ဆိုရင်စာအစ်စ်တွေအစမ်းနေဖတ်တဲ့အခါမှာအော်ဒီနေ့ရဆိုငါဒီလိုအတန်ထွက်ရမှာပါလားဆိုတော့အတန်ချင်းချက်တွေကွာသိနေမှာပေါ့เนาะအရင်ကြီးတော့မများပါဘူးကြည့်အောင်ပြီးတော့လာအတန်ထွက်တာနှစ်ခုရှိတယ်ဗါဒီလေနာနဲ့ရနဲ့တွေ့ရင်လည်းလာအတန်ထွက်တယ်လာနဲ့ရနဲ့နာနဲ့တွေ့ရင်လည်းလာအတန်ထွက်တယ်ဆိုတာရှိတယ်เนาะအဲ့တော့ဒီမှာနောက်တစ်ခုလာထွက်တာပါရှိသေးလဲဆိုတော့လာထွက်တော့နေဝင်လာထွက်မှာပေါ့เนาะဒီလိုမျိုးရနှလုံးဆိုရင်လည်းလာအတန်ဖြစ်ပါတယ်ဒါကတော့တင်ပြီးသားပေါ့เนาะအဲ့တော့လာအတန်ထွက်တာ3ခုရှိတယ်ဘယ်အချိန်တွေမှာလဲရနဲ့ရနဲ့တွေ့ရင်လည်းလာပန်ထွက်တယ်ရနဲ့နာနဲ့တွေ့ရင်လည်းလာအတန်ထွက်တယ်နာနဲ့ရနဲ့တွေ့ရင်လည်းလာတန်ထွက်တယ်အဲ့တော့ဒီမှာဒီ group က3ခုရှိတာပေါ့เนาะနောက်တစ်ခုကကြတော့ဒါအသက်နဲ့ e ဆိုတဲ့သက္ကလုံတွေ့ရင် g ဖြစ်ပြီးတော့ထအသက်နဲ့ e ဆိုတဲ့သက္ကလုံတွေ့ရင် ch ဖြစ်တယ်ဆိုပြီးတော့မနေ့တော့သင်ထားတာရှိပါတယ်ဥပမာတွေတော့အထင်ပြောတော့ဦးเนาะအဲ့တော့ဒီနေ့ကလည်းနည်းနည်းများတယ်ဆိုတော့ဒီနေ့ဆက်ပြီးကြည့်ကြည့်အောင်ဒါကိုဖြတ်လိုက်မယ်ပုံစံကြီးအစ်စ်ရေးပေးမယ်เนาะအဲ့တော့ပုံစံကြီးအစ်စ်ကိုနည်းလိုက်ကြည့်လိုက်ပါပုံစံကြီးအစ်စ်ကအရင်ဆုံးကဒါဘာကတဲ့နော်အနာမနဲ့တွေ့ရင်တဲ့ဘာတံပြောင်းလဲဆိုတော့အနာမတံပြောင်းပါတယ်အဲ့တော့ဘယ်လိုပြောချင်တာလဲဆိုတော့တံပြက်တွေကနှာတံနဲ့တွေ့ရင်နှာတံဖြစ်သွားတယ်လို့ပြောချင်တာเนาะတံပြက်ဒီနှာတံနဲ့တွေ့ရင်နှာတံဖြစ်သွားတယ်ဥပမာကိုကြည့်ကြည့်အောင်ဘယ်လိုမျိုးလဲဆိုတော့เนาะဥပမာမအာမာเนาะမအာမာမှာကားထည့်လိုက်ရင်ဘယ်လိုတံထွက်မလဲမတ်လို့ထွက်တယ်เนาะမတ်ဒီနာအဲကနယ်လို့ထွက်တယ်ဒါမြန်မာလိုရင်ဒီလိုဖြစ်နေမှာပေါ့เนาะဘလိုတန်ထွက်မလဲမြန်မာစတိုင်နဲ့ထွက်ကျင်မတ်နယ်အဲ့လိုဖြစ်နေမှာပေါ့နော်မတ်နယ်ဖြစ်နေမှာဒါပေမဲ့ကိုရီးယားလိုထွက်ရင်ဘယ်လိုလဲမောင်နယ်အဲ့ဒီမောင်နယ်ဆိုတဲ့စကားလုံးကိုတစ်ဆက်ထဲထွက်လိုက်ရင်တစ်လုံးချင်းထွက်ရင်တော့မောင်နယ်ဆိုပေမဲ့တစ်ဆက်ထဲထွက်လိုက်ရင်အတန်ကကူးသွားတယ်ဘလိုကူးသွားလဲဆိုတော့တန်ပြက်နော်တန်ပြက်စကားလုံးဂါဒဘတန်ပြက်စကားလုံးကအာနာမဆိုတဲ့ဒီနှာတန်နဲ့ဒီလိုတရေကြီးတွေ့တဲ့အခါမှာသူလဲနှာတံလိုက်ဖြစ်သွားတယ်ဟိုဟိုတနည်းကပြောသလိုပေါ့အိုချင်းထအိုချင်းထီလဲဟုတ်သူပါနှာတံဖြစ်သွားတော့သူ့ရဲ့အတန်ထွက်ကဘာဖြစ်သွားလဲဆိုတော့မာအနာအမန်းနေဖြစ်သွားတယ်မန်းနေဆိုတာကအိမ်မှာအငယ်ဆုံးအထွေးဆုံးကိုမန်းနေလို့ခေါ်တာဆာလုံးမောင်ကဒီလိုရေးပြီးအတန်ကဒီလိုထွက်တယ်ဘာလို့လဲတံပြက်နဲ့နှာတံနဲ့တွေ့ရင်တံပြက်ဒီနှာတံထွက်သွားတယ်နော်နှာတံဖြစ်သွားတယ်အဲ့လိုနှာတံဖြစ်တဲ့နေရာမှာလဲကျမရေးပြထားတာဒီနေရာမှာကဒီနေရာမှာအဒီနေရာမှာဒါဒီနေရာမှာနာဆိုတော့ဘာကိုကြည့်ရမှာလဲဆိုတော့သူတို့ဒီတံပြက်ကနေနှာတံကိုကူးတဲ့အခါမှာကူးချင်သလိုကူးလို့မရဘူးဘာကိုပြောချင်တာလဲဆိုတော့ဗဇက်ပုံစံနဲ့အတန်ဒီနေရာဆိုတာရှိတယ်မလားအတန်ဒီနေရာက
तू ने तूने अतं दिन या टू रे सो ये तू आ ठीक था मैं ब्याह लो या मैं तू आ ने ठीक था वो ब्याह ती ला घा घा फिर हम ना था मैं ब्याह घा घा ब्याह से ऐसी आ था मैं ब्याह ने बालो ले ती ने या टू लो अतं वो ब्याह लाई यार एक हमारे जब बालो आ ने या टू रे अतं वो भी ब्याह ना पा आओ ने या टू रे अतं सुना पा ले घा सो ये आ था ब्याह ने ढा सो ये ना था ब्याह ने बा सो ये मा था ब्याह ने नो ना ले मिला ไอ้တော့ဒီနေ့တင်တဲ့သင်္ကန်းစာအစားပါလေကျမတို့ဂါထာဘဆိုတဲ့အသက်တွေဟာအာနာမဆိုတဲ့ဘီးတွေနဲ့တွေ့ရင်ဂါထာဘသည်အာနာမအတန်ထွက်သွားတယ်အဲ့လိုထွက်တဲ့နေရာမှာလဲဒီ3တန်တွေကကြိုက်တဲ့အတန်ထွက်လို့ရတာမဟုတ်ဘူးအသက်ကဂါဆိုရင်ဒီအတန်အသက်ကဓာဆိုရင်ဒီအတန်အသက်ကဘဆိုရင်ဒီအတန်ကိုပဲထွက်ပြောင်းသွားတာเนาะပြောင်းသွားတာအဲ့တော့အငယ်ဆုံးကိုပြောတယ်မန်းနေဆိုတာအငယ်ဆုံးမောင်နေရောအဲ့လိုပြောရင်အငယ်ဆုံးပါနော်။နင်ကအိမ်မှာအကြီးဆုံးလားလူကြီးဆန်တယ်တော့ဆိုအော်မဟုတ်ပါဘူးကျွန်တော်ကအငယ်ဆုံးပါဆိုဘယ်လိုပြောမလဲ။ချော်နင်းကျွန်တော်ကချော်နင်းမောင်နေရောချော်နင်းမောင်နေရောဆိုတာပါပြောရလဲ။ကျွန်တော်ကအငယ်ဆုံးဖြစ်ပါတယ်။အဲ့တော့ကိုကဆာလုံးမောင်းကိုဒီလိုမျိုးအတန်ပြောင်းလဲကိုမသိဘဲနဲ့ဆာလုံးမောင်းကိုအတကုံအာကုံဆောင်ပြီးကြက်ထားတယ်ဆိုရင်တစ်ဖက်သူကပြောလာလိုက်တယ်ကိုသိပြီသားမင်းနင်းကိုပဲနော်။ကိုသိတဲ့မင်းနင်းကိုသူများကပြောတဲ့အခါကျတော့ရုတ်တရက်ဆိုနားမလဲတိရတာနဲ့နားမလဲဘာဖြစ်လို့လဲဒီလိုအတန်လေးကူးသွားတယ်ဆိုတော့ကိုမတိထားရင်သူ့ပါဇက်ကထွက်လာတဲ့အတန်ကိုကိုကဆက်လုံးပေါင်းမှန်းမှုဆိုတာခတ်ပါတယ်เนาะအဲ့တော့ဟိုအခုအစပိုင်းမှာတော့ကျမတို့ကဆက်လုံးပေါင်းတွေကြက်ရသေးတာပေါ့ဒါပေမဲ့နောက်ပိုင်းတဖြည်းဖြည်းကိုရီးယားစာနဲ့ရင်းနှီးလာတဲ့အခါမှာဆက်လုံးပေါင်းအစ်စ်တွေကိုစာအုပ်ကြည့်ပြီးကြက်တော့တာမဟုတ်သူများပြောတဲ့စကားထက်နဲ့နားထောင်ပြီးတော့မှန်းစပြီးတော့အဲ့လိုမှန်းလိုက်လို့ကိုကဓာတ်ကနဲ့မှန်သွားတယ်ဆိုရင်အစ်ဆက်လုံးကမှတ်မိသွားရောအဲ့လိုဖြစ်သွားတာပေါ့เนาะအဲ့တော့ဂျော်နန်မောင်နေရောဆိုရင်ဘယ်လိုပြောမလဲဂျော်နန်ကျွန်တော်ကတော့ဂျော်နန်ကျွန်တော်ကတော့မောင်နေရောမောင်နေရောအငယ်ဆုံးဖြစ်ပါတယ်ကျွန်တော်ကတော့အငယ်ဆုံးဖြစ်ပါတယ်ကျမကတော့အငယ်ဆုံးဖြစ်ပါတယ်ဒီအငယ်ဆုံးဆိုတဲ့စကားကအိမ်မှာတင်သုံးလို့ရတာမဟုတ်ဘူးအလုံးမှာလဲကိုကနောက်ဆုံးမှရောက်လာတဲ့ကိုကဂျူနီယာလေးပေါ့အဲ့ဒါမျိုးဆိုလဲဟောခြေကမောင်နေရောအလုံးထဲမှာအငယ်ဆုံးလည်းဖြစ်နိုင်တယ်အိမ်မှာအငယ်ဆုံးလည်းဖြစ်နိုင်တယ်စသဖြင့်ပေါ့နော်제가막내요저는막내예요예요스라바이래예요스라가핏바래로ပြောတာ예요예요예요가핏바래저는저는가로막내아러마아마오나단테러망디로단핏다라보너막내요막내요저는막내요아로ပြောလို့ရတယ်저는가아저는가အငယ်ဆုံးဖြစ်ပါတယ်ရမလားစာလုံးပေါင်းအမှန်ကဒါအတန်အမှန်ကဒါနော်ဘာလို့ဒီလိုပြောင်းလဲဆိုတော့ဒီပုံသေးနည်းအရပြောင်းသွားတာနားလည်မလားနောက်တစ်ခုကြည့်ကြအောင်အဲ့ဆိုရင်ကျမတို့အငယ်ဆုံးပြီးသွားရင်နော်စာအုပ်မှာအကုန်ချရေးနော်ကိုကအငယ်တန်းဖြစ်တဲ့အတွက်ကြောင့်မို့လို့နားလေးပဲထောင်ပြီး లై လေးပဲပြောတယ်ဆိုရင်စာကိုရေရှည်လုပ်နိုင်မှာမဟုတ်ဘူးရတယ်လို့နဲ့နောက်ပိုင်းကျတော့မသိတာတွေအများများလာတဲ့အခါရင်နီးမနေပဲနဲ့စိမ့်နေတဲ့စာတွေအများများတဲ့ခါမလိုက်နိုင်တော့တာမျိုးဖြစ်တတ်တယ်။အဲ့တော့ဟိုစာတကယ်လှုပ်ချင်တယ်တကယ်တက်ချင်တယ်ဆိုရင်စကားပြောလဲတကယ်တက်ချင်တယ်ဆိုရင်ဒီစာတွေပါလိုက်လုံးမရမယ်နော်။အဲ့တော့နောက်တစ်ခုကြည့်ကြအောင်။နောက်တစ်ခုကတော့မူလ်ဆိုတဲ့စကားလုံးသိတယ်เนาะမဥမူရတတ်တော့မူလ်ဖြစ်သွားတယ်မူလ်မူလ်မူလ်ဆိုတာရေကိုပြောတာဟုတ်တယ်ဟုတ်ဒီစာလုံးကြီးကြည့်ကြအောင်ဒီမှာဆိုရင်ဂါဂါမနဲ့တွေ့တယ်တွေ့လားဂါဂါမနဲ့တွေ့တယ်ဆိုတာဗာလဲတံပြက်ကနှာတံနဲ့တွေ့တာတံပြက်ကနှာတံနဲ့တွေ့ရင်အဲ့တံပြက်ကနှာတံဖြစ်သွားတယ်အဲ့လိုဖြစ်တဲ့နေရာမှာဘာဆိုရင်အဖြစ်တယ်ဒါဆိုရင်နာဖြစ်တယ်ဘာဆိုရင်မဖြစ်တယ်မလားဂူမူကိုကြည့်အောင်ဂူမူကဂါဥဂူဂါဥဂူဒီဂါကမနဲ့တွေ့တယ်ဂါဆိုတော့ဘာပြောင်းရမလဲသူနဲ့တီနီယာတူတဲ့အပြောင်းသွားမယ်ဂူဂူဆိုတဲ့အတန်ပြောင်းသွားတယ်နော်ဂုလို့အတန်မထွက်တော့ဘူးနော်ဂူဆိုတဲ့အတန်ဖြစ်သွားတယ်ဂူဝါဂူပေါ့ထားပါတော့နော်လကုံးအိမ်ပေါ့အဲ့တော့ဂူคุงဆိုတာတော့ဒါကတော့မြန်မာလိုစံတဲ့အတံကုကုကုဒီလိုကျမရေးပြတော့ဒီအတံပဲကြက်မယ်မလုံးနဲ့เนาะကိုရီးယားအတံကိုကြက်ပါဒီဒါကကျမအနည်းဆက်ဆုံးရေးပြတာကုမအူဝမူဟုတ်တယ်ဟုတ်
라가 네 말고 어때? 너 알아? 리 국물이 하가 안에 뒤에 밥실래 여러분? 하가 안에 뒤에 뼈 너래 나가리 뭐다 너로 나유 국물이 많아요 국물이 많아요 너 국물이 많아요 사 밥을 알려서 히가 다시 물수라시 국수라가 수벽으로 바로 뼈라 알아 국물이 있어요 수벽시가 히가로 뼈라 너 국물이 많아요 많아요 미아이베 알아 히레 미아이시레로 뼈라 너 모형아 히레 미아이지 않는데 뼈네 떡놈이라고 국물이 많아요 국물이 많아요 알아 군수레 하가람 군로지만 일하면 말로 트라다면 뭐보네 꼬리아 선선리 트라면 군 국물이 많아요 국물이 많아요 밥이라래 히가 미아래 너 히가 미아래 그래서 대비 디니 아마 이가 까로 뼈라 다가시 다가스 뼈고 뼈치나 국수라가 너 알어 지네스 뼈네스로도 뼈치나 히 뼈도 알아보 너 국물 히 이수라가 까지우 뼈라 알어 국물이 히가 많아요 냐래 히가 냐래 뼈래 국물이 많아요 밥이다래 담비네 나다네 뒤라 너 디강리네 디강리네 뒤라 담비네 나다네 뒤라 나 야블라 아, 소리 나도 너무 애타 비도 너지야. 나도 너무. 이사리 파지지야. 이 말에 두두 왜 가가 마네 두이래 호? 가가 마네 두이 쿠나로 알로 왜? 디 가가 아담 병마마 봐. 가우구 두네 두네 두이러 다. 두 알어 미두 알어 뭐 어때 또 아래 뭐 어때 또 아래 국민이 저 밥이 아래 비도 비다리가 다이노 비다리가 나이가도 나이가 나리가 아래 다 나이가도 나이가 나로 벼라 국민 수라가 비도 커라 비도리가 화수라 미수라 태 띠우로 벼래 미버 너 꼬리아서 가마 코리아 리더 스네 띠용 살롱 나동네서 가서 있는 묘시에 아이러 화스라가 디 뿌레 미리오 커라 너 나다스라 트월라 화가 나다서 바벼알에서 세 소라 벼라 세 소라 다리 바엔 바래 사레 나롱 바엔 바둘로 벼 하므라 세 소케레 비두리가 세 소케레 소라가 비두리가 세 소도아레 로 벼라 미마스 가마서 너세 소도아레 버 비두아 세 소도아레 소라 바래 비두리가 마카미에 나임 쳇다 오 벼라 No? 화나다스라 발에 디라 아단 화가 불로 터물래 화나써유 라이소디야 어 국민이 화났어요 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 국민이 비두가 나다 병원에 너 국민이 비두가 화났어요 비두가 화났어요 세소도 아래 세 소도 아래 더 다쳐 되면 카미야 나임 피해 봐, 너 아람 요리고 화났어요, 루 뼈라. 아서 소바소, 너 꼬아나우 짜래 봐, 꼬아나우 짜래 후 야도 아래 가마 까마리에 고우스 가면 뼈라고. 아서 루 뼈리야래, 세 소니라 아서 루 뼈물래, 화났어, 루 뼈리야래, 화났어. 더미자 친지 말어, 유 태비 인지 형 뼈고물 요리, 허들 말라 이니니네스로 화났어, 드라 왜 뼈냐래, 유들 너무 패라이 루야. 루지우스는 아메 세 소녀라 아서 엄마 화났어요 알로 별로야라고 너 고아 오 하와라 아메 오면 다음에 맨날 그 그걸로 올라야 되고 아서 아메야 세 마음 편다 아서 아메 세 소도하라 알로 별로래 엄마 화났어요 화 한에 와네 방에 화 피래 너화 엄마 화났어요 엄마 화났어요 엄마 화났어요 어 사카가라 리우레딘 테라이노 아고 제이나 보노 아탄이야 딸롱엔 트와이노 투예 아탄 아만니 시다 보 데게데게 와짜네 트와라이노 투예 아탄 소라로 고바인 탄 소라 아고 뿅 떨럭 바베 노 아탄이 아고 제이나로 화났어요 세이 소레 화났어요 세이 소도아레 화났어요 세이 소도아레 오벼라 화났어요 아서 세이 소니라라 세이 소도아라라 메군 피도아라 보 너, 디마 비두리야 세이 소니래. 너, 소야 니 담은 마이 비두리야 세이 소라 보. 세이 소래서 불러보면래. 국민이 화났어요. 국민이 화났어요. 비두리 세이 소도 합이. 너, 비두리 세이 소도 합이. 국민이 화났어요.
다 소인 디드코 가로 비비버 디드코와 비비스라 저하로 담편에 나다네 빠오인 담편에 나다네 빠오인 나담 시대에서라 리비다이 나로 쿠지지야 너 나로 후와 발레스러 나다네 라네 빠오인 나다 아나마시래 호 아소인 아소인 라네 두이라리 나다니가 라네 두인네 라가 밥이 달래서러 라가 밥이 달래서러 나다니야 라네 두인 라가 나다니 터래 아우 별알래 지지야 저하로 코리아오 라메서인 알로로와래 가자인 사용해마 디사리가 탈래마 너 다발래서러 아다네 이리 파지야 자오저 어때나 자오저 저고 엔지 단 나단 텔라면서 불필해서 정정정너정 소리 했단 팔라 에이 정아 뒤덩굴이야 뜨쿠 보너 뒤덩굴이야 뜨쿠가 라네 드윈 에이 라가 나 피도아래 서 두에 단 트가 바 피도아래 소인 정리 루 피도아래 너 살롱방아 정리 아단가 정리 피도아래 다 아단 너 정리 정리 수라가 발레스러 스니드 자네 니야르 자비안 타 체험 줘라 사용 와 알로로 돼 소인 고 동뷰아레 비시리 시마 보 다비메 아라리 고 나우드니 영무 딱 케마 디니 알로 돼인 나우송 알로 니네 발로 와레 그러 정리를 해야 돼요 아 따이 니야르 자비안 타야메 너 사우디 레 동미 니야르 자비안 타야 들로 묘 사용 와 시데 비시 비시아리 레 니야르 자비안 타아 너 알어 정리 좀 하세요. 아, 디라레요 배우지요. 정리로 쳐야 되나? 디니야마 니, 니 다음 시도 아래. 정리 좀 좀스라가 네네 소리 대별해 시래. 드세이 소리 대별해 시래. 드세이라. 알아. 정리 좀 하세요. 봐줘 아래. 하세요. 로봐. 하세요. 로봐. 하세요 로봐 좀스라가 네네 라우 드세이라 아 네네 라우 로봐 드세이라 로사마 일로 벼라 봐 바울로 말래 정리 정리 정리야 말래 니야 드자 타지 뭐너 알아서 소바소 우마 소바소 고아 고인이 아칸 고아 우행 놔라이네 뭐너 고니야 아칸마 버사 제니래 뭐너 아칸마 버사 제니래서 고아 봐 벼라 해양 내내 대용 아칸 오 허름라 해양 미 아칸 내내 대용 소 고리야 로 불러 벼라 account 내내 땡 on 소라가 မြန်မာမှာ땡 ဆိုတဲ့ စကားလုံးနဲ့ သုံးပေမဲ့ ကိုရီးယားမှာက ကြတော့ စနစ်တကျ low on လို့ ပြောတယ် လို့ သုံးလဲ ချုံနီ ချုံနီ ဂျုံ ဟာဆေယော ချုံနီ ဂျုံ ဟာဆေယော နဲ့ သုံးတယ် နော် ချုံနီ ဂျုံ ဟာဆေယော အဲ့တော့ ချုံနီ ဂျုံ ဟာဆေယော ဆိုတာက နည်းနည်းလဲ땡 on လို့ ပြောတာ နော် ချုံနီ ဂျုံ ဟာဆေယော နည်းနည်း땡 မအောင် လို့ တန်ထွက်လဲ ဂျာအော ဂျော nga the do chong ra ya ri so bi me she ma na tan shi do ni phit twa de chong ni jom ha se yo chong ni jom ha se yo ya me no chong ni jom ha se yo a lo ni ya da ja tha ba ta sai lo tain o ne ne lo tain san tain o a lo pyo de sa ga bo no na tan pyaung na naw pi do နောက်ပြီးတော့ကျမတို့နိုင်ငံမှာဆိုရင်အမျိုးသားဆိုတဲ့စကားလုံးကိုသုံးနေပေါ့เนาะနေရှင်နယ်ဆိုတဲ့ဟာကအမျိုးသားလို့သုံးတယ်ကျွမ်းငယ်တုန်းကဆိုရင်အဲ့ဒီအမျိုးသားကယောက်ျားလေးလို့ထင်တယ်ငယ်တုန်းကထင်ခဲ့တာပေါ့เนาะအဲ့တော့အမျိုးသား degree ကောလိပ်လို့ပြောရင်အမျိုးသား degree ကောလိပ်ဆိုတော့ကျွမ်းစိတ်ထဲမှာယောက်ျားလေးတက်ကတူလို့ထင်တာယောက်ျားလေးတွေတက်တဲ့နေရာပေါ့အမှန်တော့အမျိုးသားဆိုတဲ့မြန်မာစကားကမြန်မာနိုင်ငံမှာဘာအနေနဲ့သုံးတာလဲနိုင်ငံတော်မှတည်ထောင်သောနိုင်ငံတော်နှစ်သက်ဆိုင်သောနောက်ပြီးတော့ ဒီပြည်သူပြည်သားအားလုံးနဲ့သက်ဆိုင်သောနိုင်ငံတော်နဲ့သက်ဆိုင်တဲ့ပြည်သူနဲ့သက်ဆိုင်တဲ့ဆိုအထိပ္ပယ်မလားအဲ့ဒီအမျိုးသားဆိုတဲ့စကားလုံးကိုယောက်ျားမဟုတ်နော်ကျွန်တော်ပြောချင်တာယောက်ျားမဟုတ် national ဆိုတဲ့စကားလုံးကိုဘယ်လိုသုံးလဲဆိုတော့ကိုရီးယားမှာ국립လို့သုံးတယ်국립နော်국립အဲ့တော့국ဆိုတာကတော့မြန်မာမှာဟန်국ပြောတော့ကလည်း국ဆိုတဲ့စကားလုံးပါတယ် နောက်ပြီးတော့ခုနကတော့국민လို့ပြောတဲ့စကားမှာလဲ국ဆိုတဲ့စကားလုံးပါတယ်국ကဘာလဲဆိုတော့နိုင်ငံကိုပြောတာနော်နိုင်ငံ
နိုင်ငံကိုပြောတဲ့အခါမှာ국ဆိုတဲ့စကားလုံးသုံးတယ်။ဟန်국ဟန်국ဟန်လူမျိုးတွေရဲ့နိုင်ငံเนาะဟန်국ဟန်လူမျိုးတွေရဲ့နိုင်ငံဆိုတော့국ကနိုင်ငံကိုပြောတာ။ rip ကကြတော့တီထောင်တယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်။နိုင်ငံတော်မှတီထောင်သောဆိုတဲ့အဓိပ္ပာယ် national ဖြစ်ပါတယ်เนาะ national နိုင်ငံတော်မှတီထောင်သောအဲ့တော့ဒါကိုအတန်ကူးကြည့်အောင်ဒါကဒါကဟိုနှာသံမလားဒါနှာသံဆိုတော့ဒီနေရာမှာဒီကိုပြောင်းတဲ့အခါမှာပထမတစ်ဆင့်ဒါဆက်လုံးပေါ့ဘယ်လိုဖြစ်သွားမလဲဆိုတော့ဂါဥပထမသင်္ကန်းစာတော့ကဂါကအောက်ကိုပြောင်းတယ်လို့ပြောထားရမလားအပြောင်းသွားတယ်ဟုတ်တယ်ဟုတ်ပြီးတော့ rip ဆိုတဲ့အတန်ကိုပထမတစ်ဆင့်ကူးသွားတယ်ဂွန်းပြီးတော့မှဒီပုံသင်နည်းအရဒီနှာသံကရာနဲ့တွေ့ရင်နှာသံပြောင်းတယ်လို့ပြောတော့နာသံကရနဲ့တွေ့ရင်နာသံပြောင်းတော့နောက်ဆုံးမှဒီကောင်းရဲ့အသံကဘာဖြစ်သွားလဲဆိုတော့ဂူနစ်ဖြစ်သွားတယ်ဂူနစ်ဂူနစ်နာသံပြောင်းတာပေါ့နော်ရှေ့ကနာသံလည်းပြောင်းတယ်နောက်ကတီတဲ့လေရသံကလည်းနာသံဖြစ်သွားတယ်ဂူနစ်အလွတ်ချက်ထားလိုက်လည်းရပါတယ်ဒါကကျွန်မအသံသဘောတရားလေးတွေနည်းနည်းလေးနားလည်အောင်လို့ပြောပြတာပါနော်ဂူနစ်ပြောကြအောင်ဂူနစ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 ်ဆိုတာကပါလေနိုင်ငံတော်မှတီထောင်တော်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် national ပေါ့နော် national ကိုပြောတာ national ကြောင်းလို့ national အဲ့တော့အမျိုးသားလို့ကျွန်မပြောရင်တော့ကြာကြာရင်ယောက်ျားလေးလို့မှတ်ယူသွားမှာဆိုလို့အဲ့ဒီအဓိပ္ပာယ်မဟုတ်ဘူး national kunip kunip ဆိုတဲ့အဟာဖြစ်ပါတယ်နိုင်ငံတီထောင်တယ်နိုင်ငံတော်မှတီထောင်တော်တက္ကသိုလ်ရှိမယ်နိုင်ပြီးတော့နိုင်ငံတော်မှတီထောင်တဲ့အာဟိုအဆုံးရှိရမော်မူလာတန်းကြောင့်လည်းရှိမှာပေါ့နော်အဲ့တော့ပြောချင်တာ private လုပ်ငန်းမဟုတ်ဘူးပေါ့เนาะ public လုပ်ငန်းဖြစ်တယ်အဲ့လိုမျိုးဆိုတော့ပြောချင်တာအဲ့တော့ gunnip ဆိုတဲ့စကားလုံးနဲ့ကျမတို့ဝကြလေးနည်းနည်းရေးကြည့်အောင်ဝကြ gunnip ကိုရီးယားနိုင်ငံမှာလေ gunnip နဲ့ sarip ဆိုတဲ့တက္ကသိုလ်နှစ်မျိုးအိုးရှိတယ် gunnip တဲ hakgyo ကစာရီတဲ့ဟာကျိုဘူတာဒီလိုရှိပါတယ်ဘာပြောချင်တာလဲဆိုတော့ဝကြတော့နည်းနည်းရှိသွားရဲ့အရင်စကားပြောလေးလေးချင်းကြာဂူနစ်တဲ့ဟာကျိုဘူတာစာရီတဲ့ဟာကျိုအခုနေ့대학교가사립대학교보다싸요싸요하고드네야들라이바래싸요가바래싸요가싸요가제뽀래로ပြောတာเนาะ싸요가제뽀래로ပြောတာအဲ့တော့싸요가제뽀래보다ဆိုတာကထက်ဆိုတဲ့အဓိပ္ပာယ်ပါ보다ကထက်ဒါကเนาะဒီဟက်ကျိုးဆိုတဲ့စကားလုံးကကြတော့ဒါကကြောင်းကိုပြောတာဟက်ကျိုးဆိုတာကြောင်းကိုပြောတာဒဲဆိုတာကကြီးတာကိုပြောတာကြောင်းကကြီးရင်ဘာဖြစ်လဲဆိုတော့တက္ကသိုလ်လို့ခေါ်ပါတယ်เนาะကြောင်းကိုကြီးသွားတော့တက္ကသိုလ်လို့ခေါ်တယ်အဲ့တော့ကျမတို့အရင်ဆုံးဘူသာဆိုတဲ့စကားလုံးလေးပဲနည်းနည်းကောင်းတဲ့အထက်ကြီးဘူသာဆိုတာထက်မင်းစော်ထက်ငါစော်ကဘာဖြစ်တယ်အဲ့လိုမျိုးထက်ကားကကြတော့ကကိုပြောတာ subject ကိုပြောချင်တာပေါ့နော်ဒီပြုလုပ်သူကိုပြောချင်တာကဟက်ကျိုးဆိုတာကကျောင်းကိုပြောတာဆရာမကဟက်ကျိုးလို့ရေးထားပြီဘာလို့ဟက်ကျိုးလို့ဖတ်လဲဆိုတော့မနေ့ကသင်ထားတဲ့ဟာပါလေတန်ပြက်နဲ့တန်ပြက်နဲ့တွေ့ရင်အနောက်ကဟာကနှလုံးတွဲအတန်ဖြစ်တယ်ဆိုတော့ပြောထားမှာလားအဲ့တော့ဒီကောင်ကိုဟက်ကျိုးလို့ထွက်ပါတယ်ဟက်ကျိုးလို့မထွက်ဘူးနော်ဟက်ကျိုးလို့ထွက်တယ်ဟက်ကျိုးဟက်ကျိုးဟက်ကျိုးဆိုတာကျောင်းဟက်ကျိုးကကြောင်းကြောင်းရဲ့ရှေ့မှာကြီးတယ်ဆိုတဲ့စကားလုံးဒဲကိုထည့်လိုက်တော့ဒဲဟက်ကျိုးဒဲဟက်ကျိုးဆိုတာကတက္ကသိုလ်ဖြစ်ပါတယ်เนาะတက္ကသိုလ်ကျမတို့မှာကြတော့တက္ကသီလာဆိုတဲ့စကားကနေတက္ကသိုလ်လို့ခေါ်တာပေါ့ကိုရီးယားတွေကကြောင်းကြီးလို့ခေါ်တယ်ဟွကြောင်းကြီးအဲ့တော့တက္ကသိုလ်ဂူနစ်ခုနကပြောလဲနိုင်ငံတော်ကတီထောင်တာနိုင်ငံတော်ကတီထောင်တဲ့တက္ကသိုလ်ကစာရီစာဆိုတာကဘာကိုပြောရလဲဆိုတော့회사ဆိုတဲ့စကားလုံးရှိတယ်회사회사ဆိုတာကကုမ္ပဏီကိုပြောတာကုမ္ပဏီနော်
company 서로 company 가 뒤쳐내 따가도 바로 뼈아래 뽀글이가 따가도 뼈라 company가 뒤쳐내 따가도로 고리아마 커라 사립 대학교로 커래 사립 대학교 서라 사립 company 마 뒤쳐도 따가도 차 얌라 company 마 뒤쳐도 따가도 차 시뻘에 알아 바로 뼈잖아 래 서라 니 초라인 두야 대배가 소야 따가도가 프라이빗 따가도 차 시다다 래로 뼈라 나 코리아 내가 마가 뚜루리야 따그도 세라운 비비스 따그도 유야 아마라 할로 따그도 유일의 가자인 루 엄야송 또아 팀이나 또제자라가 소야 따그도 저런 내가 말해 지루가 왜너 소야 따그도 디가 따잖아 다음에 소야 따그도 봐 짜오짜오짜 없으면 비우 소야 너 사립대학교 수라가 디다이 뽀글리가 따그도 우리 우드라 사비로 샤우자라 뽀 짜오 샤우 에이로 디 짱이 가 뽑으러 루자이 미아래 짱이 야 발에 군입 따그도와 세다다래 어 세다다래 비로 나이가노 버전을 넣으라 피래도 짱물로 블루웹 피피 나이가노디 꼼니를 털어 보찬다래 어 버자가 보시라 보 아까 자러 짱이 예 퍼슬러디리 발이 가 자러 군입 대학교가 네네 뽑으러 오 로컴래 웨페야 보가오네 보너 디로 묘 따야 시빈무 시빈와 벼무가 디가오니야 뽑으러 가오네. 다비메 쿠시라가 다디 소야 장수라가 비두리의 바나네 비두리의 코네 로다 피레다 장물로 바필래 다리야 네네리로 호 초전 취다레 스네디 바라보 너호 아얀이 로컴래 비시리스래 네네리 알로 대요 바래 스네디자 똥아라로 깐다 타라로 사다 피라네 네시라 로웹 피피 루리가 소야 뜨그도고 보자이 자래. 비로 엄마, 미야마, 오글리가다 그도 도와자라 보. 비로 꼬리야마 아찌야 발레스로 스가별에 가마 미래 가마 비냐이 미래 가자잉. 니 장아 바 블루 미마마 소이 미자 어디가 미래? 하우다 말라. 미마마 소이 배 장아 레스라 차바 미자 레 보지래. 어? 꼬리야 알로 모호. 미자 차고 장 어디가 미래? 에리 장아 소야다 그도라. 다만 보이 프라이빗 다 그도라. 프라이빗 다 그도 소이. 남의 지뢰 프라이빗 따그도라 남의 지뢰 프라이빗 따그도라 그래서 지뢰 들어와 너 미래 아 잠물로 미래란 코리아마 짱 따매 되게 로 나로 생 코리아마 짱 따고 생은 사람 많은 말이 시에 쓰인 아디가가 피나인 뚜루리아 고 어떻게 못 되지 보 어떻게 고고 못 내인지 보 어떻게가 코리아 짱 니가 유일한 가자 내내 짱 건강 니 유야 짱 건강 수라로 아들 계란 짜라 또 세지래 짱 니고 너 세지래 짱 니가 유야 알로 묘 아내 자리야 코리아마 시에 들어와 루디아고 얘는 이런 묘 로컴래 베이단에 다인다라 이러시 에디 이젠글리시다 보노 에이러 네 짱놈에 비어라이러 누구만 못이래 짱소인 고 떼이비러 밥먹을다로 네이나로 아묘 럭대 비러 짱트워친 두두 다하러 묘마마래시바래 노 짱신 두인 보비러 알로 아베이래 쪼에커래 아라묘 이러시다 보 아디가 디니야마 아딴 구도하라가 궁립 소래사글로 궁립 소라가 비 소야가 나이가노가 너 나이가노가 뒤타운도 국립대학교 나이가노가 뒤타운에 따가도가 사립대학교 디니야 말아 립로 외쳐다봐라 이립 바다다 립너 사립대학교 일단 바 양세 안 쉬우 립 두자라 호대호 사립대학교 수라가 오 뽀글리가 따가도 보다 태 뽀글리가 따가도 태 뽀글리가 따가도 태 밥실래 싸요, 세다 다래. 나? 싸요, 세다 다래. 야매나? 나도 롱지지야. 다리 펴매나? 꼬무니 요블로 콜레 여러분. 회사, 리레, 미니레 드롱이야, 레사네. 좋아로, 회사네, 빼드레, 워자리레, 젤라야. 무슨 일을 하세요? 그래서 그 롱지지야. 무슨 일을 하세요? 회사를 다녀요. 지지야, 봐줘 알았어. 무슨 쓰라가 바스를 대비. 너바 알로 바 알로고 로드래. question mark. sorry, 잘 말해. 바 알로고 로드래. 니바 알로래로 뼈라. 너 무슨 일을 하세요?
무슨 수라가 바로 벼라 바 유치 무고 벼라 버너 바로 또 옛날만 나온 라이드 응 바로 어 바로 고 무슨 일을 바로 고 하세요 로드래 바로 로드래 코리아야 라래는 바로 로드래 아까 차트에 마 뒤라 고 호바가 고에 에디 고에 디 스가 벼퍼 맹리하고 옵니다 버너 무슨 일을 하세요 무슨 마우무사으스 나테라슨 슨 무슨 일을 하세요 발로로들레 무슨 일을 하세요 발로로들레 회사를 다녀요 회사 꼬무니 말로바래요 블루별레 아빠마 을 하세요네 너무매 아마 회사를 하세요네 필름이야오너 다녀요네 피아래 다녀요 회사를 다녀요. 회사를 다녀요. 아세요? 꼬미 말로 바래. 회사를 다녀요. 얌라. 회사, 꼼니, 회사를 다녀요. 꼬미 말로 바래. 응? 꼬미 말로 바래. 무슨 일을 하세요? 발로로드래. 라이소지야. 무슨 일을 하세요? 무슨 일을 하세요? 회사를 다녀요. 회사를 다녀요. 야매너. 나 뽕대 니드 쿠지지 아우. 뽕대 니디 암냐 라이다. 암 암냐 바우. 나 맨날 해봐. 너. 니디 와다 맨날. 니 니드 맨날. 저도 뭐 할래. 디디 리바. 하우 데 몰라. 에이러. 지지 아우. 비롬. 두화자로 그래마 디 그래마 알아줘 하면 내야 되거나 울소래 그래마 시래 매일로 대비해야 돼 나가비야 수차단 스포 나가비야 사글롱시래 울소래 사글롱시래 너 울소래 사글롱아 가다바네 뒤래 가자 에리 가다바 까다바 피도하래래 아 밤이 오겨하래 서로 롱메 야로 울음이 사글롱시래 엄마 쓰인 싸지야 싸메 야 디강아 싸라고 뼈라 디강아 메로 뼈라 디강아 야고 뼈라 싸메 야 먹을 것 먹을 먹을 것 쓰레사가 롱시래 먹을 것 쓰라가 오 롱년 뼈에는 싸매 야 소리 되게 편이라고 다음에 니마무 뼈에도 싸지야 소리 되게 편이라고 싸지야 싸지야 이게 다 해마 싸지야 그만 쉬우 뭐 얼로 뼈를 가자 너네 하고 먹을 것 에이로 먹을 거 디니야마 울소래 그라마 시엠라 울소래 그라마가 아래 가다반에 비네드웨이 가다바 비네를 에리 가다바가 바표도 할래 가다바 어떤 표도 할래 에이로 다고 것로 어떤 표발 것 먹을 것 응? 먹을 것이 없어요 할로 별리야 먹을 것이 없어요 먹을 것이 없어요 에이로 것 표도 할래 까지단 표도 알아보 디단 표도 알아보 디강아 디단 디강아 디단 디강아 디단 병 알아서 너 먹을 것이 없어요 먹을 것이 없어요 싸지야 무시우 뭐 싸매 야 무시우 싸지야 무시우 별 별로 별래 먹을 것이 없어요 응 에이마 이게 다 보내래 먹을 것이 없어요 먹을 것이 없어요 까단 쳐다래 말로래 을소래 그라마네 가다바네 뒤인 까다밥치대 소래 뽕디니 시발 먹을 것이 없어요 나 먹을 것이 없어요 나르쿠지지야 다로 두아로 떼 맘이야 봐오 너 에이러 다 뻥된 일이 너 나성자만 뻥된 일이 따이무시라 봐우 너르쿠 지지야 아네 뒤에 가다 트와비로 라네라 쿠나지마 예비라이더서 미이러 너다 호드니야 된하이 너 아네 뒤에 가다 트와데 나오비로 하네 아네 뒤에요
하단 비어래 쓰라 시려 호 맘미라 다 하오니 너 하오니 피해 입이 라이다 아네 아네 드웨인 아 아따네 아 비네 드웨인 하단 쳐대 하 아따네 아 비네 드웨인 하단 비어래 쓰라 시려 아라가 아인 된 하비다 서 탈라이면 나우성 두쿠 지지야 리구베 디니야 나우성 두쿠가 바시래 서 나우성 두쿠가 잠깐만요 어 꽃잎 ဘာအတက်တွေကအ ဆိုတဲ့စကားလုံးတွေတွေ့ရင်နီးပြောင်းသွားတယ်နီးပြောင်းသွားတယ်ဘလို့ဟာမျိုးလဲကျွမ်းလို့ကြည့်ကြည့်ဘလို့ဟာမျိုးလဲဆိုတော့အမ်အော့ဆာယိုတွေဘာတွေရတော့ခုနကကျွမ်းမရေးပြလိုက်ရေးတတ်တယ်မလားเนาะအာမော်ဂူကော်ရှိအော့ဆာယိုအိမ်မှာစားစရာမရှိဘူးသူဘယ်လိုပြောမလဲเนาะအရင်ကတနာစရာကောင်းနေလားအိမ်မှာစားစရာမရှိဘူးအိမ်မှာချီပဲအိမ်မှာစားချီပဲခုနကတော့ကမရေးပြလိုက်တဲ့စကားလုံးเนาะချီပဲ မော်ဂူကော်ရှိအော့ဆာယိုလို့ပြောလို့ရပါတယ်နော်ချီပဲမော်ဂူကော်ရှိအော့ဆာယိုပြီးတော့ဒီကောင်ကဥပမာပြပေးမယ်ဥပမာဒါကအိုချတ်တဲ့ကိုဆိုတာကပန်းကိုပြောတာပန်းကိုဆိုတာပန်းကိုပြောတာအဲ့ဒါကိုအတန်ထွက်ကဘယ်လိုရေးရလဲ အတန်ထွက်ကဘယ်လိုရေးရလဲ။ချဆိုတာဘာသာလဲ။ဆဆိုတဲ့အတန်လား။မဟုတ်ဘူးနော်။ချဆိုတာကစာမျက်နှာရှေ့မှာရှိတယ်လေ။ဘာနဲ့ဘာနဲ့ဘာနဲ့ကဘာသာထွက်တယ်ဆိုတာ။ဟုတ်တယ်ဟုတ်။ချဆိုတာဘာသာထွက်တာလဲ။ဒါသာထွက်တာ။ဒီလိုစကားလုံးကိုမြင်ရင်အတန်ထွက်ကိုခေါင်းထဲမှာဘယ်လိုရေးကြည့်လိုက်ရမလဲဆိုတော့ကအိုဒါခေါင်းထဲမှာမျက်စိထဲမှာဒီလိုဖြစ်နေအောင်ကအိုဒါကိုကိုကိုကာတာဘာ
ဤဆိုတဲ့စကားလုံးနဲ့တွေ့ရင်နာတန်ထွက်တယ်ညီဖြစ်သွားတယ်เนาะနာတန်ထွက်တယ်ညီဖြစ်သွားတယ်ဆိုတော့ဒီကောင်ကအာအီအီအာအီအီကိုဖတ်တတ်တတ်ထားတယ်ဘာဖြစ်မှန်းထင်လဲအီကိုဖတ်တတ်တတ်တော့အီအီဖြစ်ပါတယ်အီကိုဖတ်တတ်တတ်တော့အီဖကရောဘသူနဲ့အတန်တူတာလဲဘာနဲ့အတန်တူတာဟုတ်တယ်ဟုတ်အဲ့တော့အာအီဘာအတန်ဖြစ်ပါတယ်နားလဲလားဒီစကားလုံးဒီအတန်တွေဒီဒီကောင်တွေနဲ့ကိုသူနဲ့သက်ဆိုင်တဲ့အတန်ထွက်တာပေါ့ဟုတ်တယ်မလားချဆိုတာကဓာတန်ထွက်တယ်ဖဆိုတာကအာတန်အမတန် sorry sorry ဖဆိုတာကဘာတန်ထွက်တယ်ဟုတ်တယ်ဟုတ်အဲ့တော့ကာအိုကိုကိုကိုဓာတန်ထဲတော့ကိုဓာတန်ထဲတော့ကိုနောက်ပြီးတော့အီကိုဘာတန်ထဲတော့အီကိုအီဆိုတဲ့ဟာကအသံမမှန်သေးဘူးနောက်တစ်ဆင့်ကြံပြီးလဲဘာပြောင်းလဲဂါရာဘာကအီနဲ့တွေ့ရင်နဲ့အီနဲ့တွေ့ရင်နီတန်ထွက်တယ်တဲ့နောက်ဆုံးသူ့ရဲ့အသံဒီကိုနိဖြစ်ပါတယ်ကိုနိနော်ကိုနိဆိုတော့တဆင့်ကြံသေးတယ်အသံပြောင်းလာကျောင်းဖြတ်ပြီးပြန်ရေးပေးမယ်။ကျောက်တင်မောကသေးတော့မဆန့်တော့ပြန်ရေးပေးမယ်နော်။ဒီကောင်ကတော့စကားအသံပြောင်းတာအဆင့်နဲ့အများဆုံးပဲ။ code ကကာအိုဒါအသံဖြစ်တယ်။အာအီဖာကကြတော့အာအီဘာအသံဖြစ်တယ်။နောက်တစ်ဆင့်ကပါတယ်။နောက်တစ်ဆင့်ဆင်းလာခဲ့မယ်နော်။နောက်တစ်ဆင့်ကကာအိုဒါကအနဲ့တွေ့တယ်။ဒါကအနဲ့တွေ့ရင်ရှေ့တုန်းကကျွန်တော်တို့တင်လိုက်ရပါလေ။ဒါကအနဲ့တွေ့ရင်နဲ့တန်ပြက်ကနှာသာနဲ့တွေ့ရင်ဒီကောင်ကဒီကောင်ကိုပြောင်းတယ်ဟုတ်တယ်ဟုတ်ဒါကနောက်တန်ပြောင်းလဲဆိုတော့ကုန်းဖြစ်သွားပြန်ရောကုန်း sorry อือหือတစ်ဆင့်ကျော်သွားတယ်အဲ့တော့ကျမတို့အတန်ကူးတာတွေကတခါတည်းကူးသွားတာရှိတယ်နှစ်ဆင့်ကူးတာရှိတယ်ဒီကောင်ဆိုရင်ဗာလဲ3ဆင့်ကူးတာเนาะအော်3ဆင့်ကြီးများတော့အဲ့လိုမျိုးတွေဘယ်လိုလုပ်သိမှာလဲဆိုရပါတယ်ကိစ္စမရှိဘူးဒါလေးတွေချက်ထားလိုက်ဒီစကားလုံးတွေချက်ထားလိုက်เนาะကျွမ်းကနားလဲအောင်ဒီအတန်ကဘယ်လိုဖြစ်ဒီအတန်ဖြစ်သွားတာလဲလို့ဘေးတဲ့သူတွေအတွက်ကျွမ်းက
ဒီလိုလာရင်းနဲ့ဒါဖြစ်သွားတာဆိုတာပြောပြတာပါเนาะအဲ့တော့ကာအိုကိုရဲ့အောက်မှာခြကိုတွေ့တယ်ဆိုတော့ခြဆိုတာဓာတံဖြစ်ပါတယ်ဖဆိုတာဘာတံဖြစ်ပါတယ်เนาะပြီးတော့ဂါတာဘကအီနဲ့တွေ့ရင်နဲ့ဂါတာဘကအီနဲ့တွေ့ရင်ဘာဖြစ်သွားလဲနီဖြစ်သွားတယ်နီတွေ့လားဂါတာဘကအီနဲ့တွေ့ရင်နဲ့နီဖြစ်သွားတယ်တဲ့เนาะအဲ့လိုနီဖြစ်သွားတဲ့ကောင်ကဂါတာဘကနာနဲ့တွေ့ရင်ဂါတာဘကနာနဲ့တွေ့ရင်ဘာဖြစ်သွားလဲအဲ့ဒီဂါတာဘကအနမဖြစ်တယ်ဆိုတော့အခုဒီကောင်ကဓာဆိုတော့ဘာဖြစ်သွားလဲနာသူနဲ့ပါဇက်နေရတူတဲ့ဟာနာသာဖြစ်သွားတယ်အဲ့ဒါမှာကုန်းနစ်ကုန်းနစ်ပြောကြည့်အောင်ကုန်းနစ်ကုန်းနစ်အဲ့တော့ဒီအတန်ချင်းချက်တွေကိုအိမ်မှာစာကြက်မယ်ဆိုဘယ်လိုလုပ်ရမလဲဆိုတော့အရင်ဆုံးအရင်ဆုံးကျွတ်ပြောထားတာပြန်စစ်စမ်းရင်းနဲ့ကိုဟာဒီလိုပြောင်းလဲသွားတဲ့ဖြစ်စဉ်ကိုနားလည်သလားဆိုတာလေးကိုနည်းနည်းလေးတွေးကြည့်ရမယ်။အဲ့လိုတွေးပြီးသွားရင်ကျွန်တော်ဘာမှလုပ်စရာမလိုဘူး။ဒီလိုအတန်လေးဒီလိုစက်လုံးလေးတွေကိုအတန်လိုက်ထွက်ကြည့်။အတန်ထွက်တတ်တယ်ဆိုရင်ရပြီ။ဒီလိုပုံစံနည်းတွေရှိတယ်ဒီလိုအတန်ထွက်ရမယ်။အဲ့ဒါမျိုးတွေတော့လေ့ကျင့်ထားဖို့လိုတာပေါ့နော်။ဖုန်းလာမှာဆိုလို့မှားထားရတယ်ကျမစာတင်တဲ့ချိန်ဖုန်းဝင်လာရင် live ကပြတ်သွားဟုတ်ဟိုတနေ့တော့လည်းအဲ့လိုမျိုးပြတ်သွားဆိုတော့အဲ့ဒါကြောင့်မလို့ပါအဲ့တော့ကြည့်ကြအောင်ဒီစကလုံးကဒီအတန်ထွက်တယ်ဆိုရင်အဲ့ဒါအိမ်မှာလေ့ကျင့်ရမှာကအတန်ချင်းချက်အနေနဲ့ကျမပြောပြလိုက်တဲ့ဝကျတွေရှိရမလားအဲ့ဒီဝကျတွေကိုကွာလိုက်ပြီးတော့စိုးကြည့်ရင်လည်းဒီနေရာလေးမှာအတန်ကူးသွားတယ်ဆိုတာကိုတစ်ချက်သတိထားလိုက်ရင်ပြည့်စုံပါတယ်ကွန်းနစ်အဲ့တော့ကွန်းနစ်ဆိုတော့ပါဘူးပြောလဲပန်းရွက်ကိုပြောတာပန်းရွက်ဆိုတာကပန်းရဲ့ပွင့်ဖက်ကိုပြောတာเนาะကွန်းနစ်ဆိုတာပန်းရဲ့ပွင့်ဖက်ကိုအစ်တလုံးထဲကတော့အရွက်ကိုပြောတာအစ်တစ်ခုထဲကတော့အရွက်ဒါပေမဲ့ဟိုတစ်ရွက်တွေပါတယ်ပေါ့เนาะဒါပေမဲ့ပန်းနဲ့တွဲလိုက်တော့သူကပန်းရဲ့တစ်ရွက်ကိုပြောတာမဟုတ်ဘဲနဲ့ပန်းရဲ့ပွင့်ဖက်ကိုပြောတာကွန်းနစ်ကွန်းနစ်ကွန်းနစ်ဆိုတာတစ်အဲ့ဒီပွင့်ဖက်တွေပေါ့ကိုပွင့်ဖက်ဆိုတော့ကျမတို့ပြောစရာစကားတော့တိတ်မရှိဘူးเนาะကွန်းနစ်ဘီ떨어졌어요떨어졌어요네表示啊꽃잎이떨어졌어요꽃잎이떨어졌어요떨어지다서라쥐자라고표라뿅자라고เนาะ꽃잎이떨어졌어요꽃잎이떨어졌어요서라봐래꽃잎이떨어졌어요저희ปั้นป่วยผัดเลยเนี่ยจุยจะตัวเลยป่ะเนาะอะแล้วกุนีบีตอรอจสอยยามะกุนีบีตอรอจสอยกุนีบีตอรอจสอยกุนีบีตอรอจสอยซิมดีป่ะดีอธิกาจมารู้มะเนี่ยตะแยดีนี่ตะแย2แยตินนะบาเลยกูรียาเยอตันชื้นแจกเกลีนี่ဖြစ်ပါတယ်ဒီอตันชื้นแจกတွေကအမြဲတမ်းဝကြတိုင်းမှာအမြဲတမ်းအပြည့်ရှိနေမှာတော့မဟုတ်ပါဘူးနော်တခါတလေမှာတကောင်စားနှစ်ကောင်စားပြူပြီးတော့ပေါ်လာတဲ့ခါကျရင်အော်ဆီယမတင်ထားတယ်ဆိုတာလေးကိုပြန်လှန်ကြည့်လို့ရရင်အဆင်ပြေပါတယ်နော်အဲ့တော့ဒါလေးပဲတကြောင်ဆိုကြည့်အောင်နော်ကွန်နီဘီတော်တော့ချက်ဆယ်ကွန်နီဘီတော်တော့ချက်ဆယ်ကွန်နီဘီကွန်နီဘီတော်တော့ချက်ဆယ်နော်ရာကတက်သွားဆိုတော့နော်အတန်ကြီးကကူးသွားတာပေါ့ကွန်နီဘီတော်တော့ချက်ဆယ်ကွန်နီဘီတော်တော့ချက်ဆယ်အဲ့တော့အဲ့ဒီတော့ပုံသင်နည်းလေးတွေကိုနည်းနည်းလေးစာအုပ်မှာကိုပြန်ပြီးတော့စနစ်တကျလေးအစ်စ်လေးချောင်းနည်းဟဆေရနော်အဲတည်တည်တက်တက်လေးရေးပြီးတော့ဒီပုံသင်နည်းလေးတွေကိုအလွတ်ကျရင်လည်းအများတန်းသုံးနေတာမဟုတ်တော့မပေါ်ပါဘူးအလွတ်ကျတာချက်နားလည်အောင်ပေါ့ဩဒီစကလုံးနေရာဒါနဲ့တွေ့ရင်ဒီလိုအတန်ပြောင်းသွားတယ်ဒီစကလုံးကဒါနဲ့တွေ့တယ်အလွတ်ကျရမှာပါလေကျွန်မရေးပေးလိုက်တဲ့ဝါကျဥပမာဝါကျတွေကိုအလွတ်ကျရမယ်အလွတ်ကျပြီးတော့ကိုကကိုစကားကိုပြောတတ်အောင်ပေါ့နော်စကားပြောအနေနဲ့အသုံးပြရမှာပေါ့နော်အဲ့တော့နှုတ်ကနေကိုကလိုက်ပြောရမှာပေါ့အဲ့ဒါအလွတ်ချက်ပြီးတော့ပြောရမှာကစကားပြောပဲအဲ့တော့ဟိုကိုရီးယားစကားကိုစကားပြောတတ်ချင်လို့အခြေခံသမားတွေကတော့အကုန်လုံးကတော့စကားပြောရချင်တာပဲနော်အဲ့တော့စကားပြောအတွက်ကတော့အဓိကကကိုကအခုလိုမျိုးဟိုကျမစာသင်တဲ့အချိန်မှာပြောလိုက်တဲ့ကိုရီးယားစကားလုံးတွေကိုရီးယားဝါကျတွေအဲ့ဒီအတန်တွေနောက်ကနေနင်းပြီးတော့အကုန်လိုက်ပြောနေကောင်းတယ်ဟုတ်တယ်မလားကြရန်ကျွန်တော်စာသင်ခန်းထဲမှာသင်ရင်အသာချက်တွေလည်းရှိသလိုအားနည်းချက်ကပါလဲဆိုတော့ကျမကပြောနေတဲ့အချိန်မှာအနောက်ကနေအတန်နဲ့အကုန်လိုက်နင်းပြီးညွတ်နေလို့မရအောင်အဲ့လိုညွတ်ရင်ဘေးလူတွေအနှောက်အယှက်ဖြစ်တယ်ဟုတ်တယ်ဟုတ်ဒါပေမဲ့
다가 비디오 시리즈 잠을 놓고 임하고 지레 가자에 라이브 열로야. 에로 라이브 열아가 꼬이에서 그 비어서 이거 이한고 다시 마 제발. 에로 라이브 열봐. 아단 되마 좀하고 뽑아. 너 살롱이 언니 봐 소라 띠부 어쩌 가자로. 사리오 야이지 봐 좀하지 뽑아. 너 에로 좀하로 아쿠 디 프라마 비타레 세 예사 보노. 세 예사 사리야로. 띠노 비도 봐비. 비로 디 아포 아피 아쿠 မနေ့ကနေ့ ဒီနေ့တင်တဲ့ အ딴 ချွင်းချက်တွေ တင်ထားတယ် နောက် တစ်ချိန်မှာ ဒီနေ့က ပထမအတန်းရဲ့ နောက်ဆုံး ချိန် ဆိုတော့ နောက် တစ်ချိန် ဒုတိယအတန်းမှာ ဘာ တင်မှာလဲ ဆိုတော့ စကားပြောတွေပဲ ဖြစ်သွားပြီ စကားပြောရဲ့ တရားရဲ့ အဓိကကတော့ဒါပဲ စကားပြောရဲ့ တရားရဲ့ လေ့ကျင့်ခန်းရဲ့ စကားပြောရဲ့ တရားရဲ့ လေ့ကျင့်ခန်းရဲ့ ဒါတွေ တင်သွားမှာ ဖြစ်ပါတယ် အဲ့တော့ သင်ခန်းစာ 17မှာ 17ကို ဆက်လိုက်လာမဲ့သူတွေ ရှိတယ် ချက်ချင်းမလိုက်သေးပဲ နောက်မှလိုက်မဲ့သူတွေ လည်း ရှိတယ် ဘလိုပဲဖြစ်ဖြစ် 17မှာ ကျွန်တော်တို့ စတင်မဲ့ အကြောင်းအရာလေးကို နည်းနည်းလောက် ပြောပြပါမယ်. 17ကသူ စာပိုက် ကလေး ရှိတယ်. အဲ စာပိုက် ဆိုတာက စကားပြော စာပိုက် ကလေးပေါ့. နှခွန်း သုံးခွန်း ပေါ့. အဲ့ဒါလေး ရှိတယ်. နောက်ပြီးတော့ အဲ့ထဲမှာ ပါဝင်တဲ့ grammar တွေကို ကျမတို့ ဝါကျတွေနဲ့ အဲ့ဒါလည်း စကားပြောပဲ လိုက်ပြောမှာ ရှိတယ်. ပြီးတော့ လေ့ကျင့်ခန်းက ကြတော့ နှုတ်နဲ့လည်း ကျမတို့ လိုက်ပြောမှာ ဆိုပေမယ့် စာအုပ် ဖြစ်တဲ့ စာအုပ် ထဲမှာလည်း ငင်းလေးတွေ တားပေးထားတယ် ကို အရေး လေ့ကျင့်ရမှာ တွေလည်း ရှိတယ်. နော်. ပြီးတော့ နောက်တစ်တန်းမှာ တင်မယ့် ဟာတွေက ဘာတွေလဲ ဆိုတော့ အခန်း 6ကနေ အခန်း 10 ထိ တင်မှာ 5 ခန်း တင်မှာ ပေါ့ ၅ ခန်း ဆိုတော့ အခန်း 6 ခွန် 8 9 10 5 ခန်း တင်မှာ တခန်းမှာ သူက ဘယ်နှစ် ရွက် ရှိလဲ ဆိုတော့ 10 ရွက် ရှိတယ် တခန်းမှာ 10 ရွက် ရှိတယ် နောက်တော့ 5 ခန်းမှာ ဆိုတော့ 4 ရွက် 50 ရှိတာ ပေါ့ ဟုတ်တယ် ဟုတ် ဘယ်ဟုတ်မလဲ တခန်းမှာ 12 ရွက် တခန်းမှာ 12 ရွက် ရှိတယ် အဲ့တော့ 12 5 60 ဆိုတော့ အလုံးပေါင်း တခန်းမှာ 12 ရွက် 10 နာရီမှာ 3မျက်နှာ 60 ကို တင်ရမှာ နော် 3မျက်နှာ 60 ကို တင်ရမယ် 10 နာရီစာ ပြီးတော့ အဲ့ဒီ 10 နာရီစာ စကားပြော တစ်ခု ထည့်ရမှာ ပေါ့ နော် grammar လေး တွေ လည်း ရမယ် meaning တွေ ရမယ် grammar တွေ ရမယ် စကားပြော တွေ ရမယ် 5 ခန်း သင်ခန်းစာ 5 ခန်း ကို ကျမတို့ 10 ရက် လုံးလုံး တင်ရမယ် စာရွက် အားဖြင့် ဆိုရင် 3မျက်နှာ ပေါင်း 60 ရှိတယ် ကျမအခု group မှာ ဒီ ဒုတိယတန်း group မှာ တင်ပေးထားတယ် စာမျက်နှာ 60 ဆိုတော့ PDF ကနည်းနည်းတော့ 4တယ် 4တော့ download လုပ်ကြည့်လို့ အဆင်မပြေဘူးဆိုရင် ကျမပြန်ပြီးတော့ နည်းနည်းလေး ခွဲပေးမှာပေါ့နော် 3-4 စာအောင်အဲ့လို ခွဲပေးရမှာပေါ့ အဲ့ဒီတော့ ပထမဆုံး သင်ခန်းစာကဘာလဲဆိုရင် သူက အညောင်းဟာဆယ်ယောပဲ နှုတ်ဆက်တာတွေပေါ့ အညောင်းဟာဆယ်ယော မနက်စောပိုင်းကစနေတာ အားနောက်ပြီးတော့ အညောင်းဟာဆယ်ယော ဆိုတာကတော့ နေ့တိုင်းသင်နေတာသိမှာပါ မင်္ဂလာပါ Manaso pangat snida suraga, manaso pangat snida suraga, tuyara, wanda vare surashire. Pira kacharo, nahudula vare, genoga, bedubabo, not genoga beduba, mixetabo. Tonun, tonun limon in nidabo. Tonun limon in nidazui, a limon in nidago. Nahu tabiro, mamisa desero, tonun, miemas haram in nida. 저는 미얀마 사람입니다. 제마가 미얀마 နိုင်ငံသား ဖြစ်ပါတယ် 미얀마 လူမျိုး ဖြစ်ပါတယ် ပေါ့ เนาะ ကျမက မြန်မာ လူမျိုး ဖြစ်ပါတယ် ဆိုတော့ စာပိုက် ကို အရင် တင်တယ် အဲ့ဒီ စာပိုက် ပြီးသွားရင် အဲ့ဒီ စာပိုက် ထဲမှာ ပါတဲ့ grammar imnida ဆိုတော့ grammar ဘာညာ ပေါ့ เนาะ eao ဆိုတော့ grammar အဲ့ဒါ မျိုးတွေကို grammar တွေ ဆက် တင်တယ် ပြီးရင် လေ့ကျင့်ခန်း လုပ်တယ် အဲ့ဒါ ပြီးသွားရင် တခန်းမှာ စကားပြော 2 byte ပါတော့ နောက်ထပ် စကားပြော 2 byte ထပ် တင်တယ် ပြီးရင် grammar တင်တယ် ပြီးရင် လေ့ကျင့်ခန်း လုပ်တယ် ဒီလိုပုံစံမျိုးနဲ့သွားမှာဖြစ်ပါတယ်เนาะနောက်ဆုံးအနေနဲ့ကျမတို့ဒီအင်နီဒါနဲ့အီယေယိုဆိုတဲ့စကားလေးနှလုံး တင်သွားရအောင်เนาะအင်နီဒါကကြတော့နောင်းနဲ့တွဲပြီးတော့အင်နီဒါလို့သုံးတယ်နောင်းနဲ့တွဲပြီးတော့အီအေယူနဲ့ရေယူဆိုတဲ့စကားလုံးရှိပါတယ်เนาะအီအေယူနဲ့ရေယူစားရှိအဲ့တော့တိထားမှာပါလဲဆိုတော့ဒီသုံးခုလုံးရဲ့အဓိပ္ပာယ်ကဖြစ်ပါတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်เนาะဒီသုံးခုစလုံးဖြစ်ပါတယ်ကိုပြောတာ နောက်ပြီးတော့သူကဘာကွာသေးလဲဆိုတော့ဖြစ်ပါတယ်ဖြစ်ပါတယ်ဖြစ်ပါတယ်ဆိုတဲ့စကားရဲ့ထဲမှာသူကကြတော့ဘာလလာဒါပဲသုံးရတယ်เนาะလေးမွန်လဲဒါပဲကော်ဖီလဲဒါပဲเนาะဘာလလာဒီကောင်ပဲသုံးရတယ်သူကကြတော့နည်းနည်းလေးပို့ပြီးတော့ဟို
ခက်တီတီပြောတယ်တီတီတန်းတန်းပြောတယ်လေးစားသမှုနဲ့ပြောတယ်လူကြီးကိုပြောတယ်စတဲ့ပုံစံလေးဖြစ်ပါဒါကကြတော့ပေါ့ပေါ့ပါပါယင်းယင်းနီနီနဲ့ယင်တော့ယင်ကြီးတယ်ပေါ့ပေါ့ပါပါယင်းယင်းနီနီနဲ့သုံးတဲ့ပုံစံဖြစ်ပါတယ်ဒီကောင်ကပြီးတော့ဒီကောင်နဲ့သုံးရင်ဥပမာဆိုဆိုထားပါတော့ကျမကိုလူကြီးတယောက်ကမေးတယ်ဘယ်နိုင်ငံကလဲအဲ့လိုပြောရင်အဲဆိုရင်မြန်မာအင်နီတာအဲ့လိုပြောလို့ရတယ်မြန်မာအင်နီတာလို့ပြောလို့ရဒါပေမဲ့ EAU EAU ကကြတော့ तू ကလူကြီးတွေနဲ့ပြောတယ်ဆိုတာထက်ကိုထက်ဒီလိုမျိုးနည်းနည်းလေးဟိုမရင်းနှီးသေးတဲ့အရွယ်သူတွေသူမဟုတ်ကိုထက်နည်းနည်းပဲအသက်ကြီးတဲ့သူတွေဆိုရင်နော် EAU EAU နဲ့ရင်းရင်းနှီးနှီးဖက်လေတကင်းပြောတဲ့ပုံစံမျိုးပြောလို့ရတာပေါ့နော်အဲ့လိုပြောတဲ့အခါကျရင်အကုန်လုံးကတော့ယဉ်ကျေးတယ်သုံးနေပါဒါပေမဲ့ဒါပုံယဉ်ကျေးပြီးဒါပုံမှန်ဖြစ်တာပေါ့နော်စကားပြောတဲ့ဟာကဒီအင်နီတာနဲ့ဒါဆိုတဲ့ဝါကျနဲ့ပြောမလားယိုဆိုတဲ့ဝါကျနဲ့ပြောမလားဆိုတာကကိုယ်နဲ့စကားပြောတဲ့တစ်ဖက်သူရဲ့အဲဒီနားထောင်တဲ့သူကဘယ်လိုလူမျိုးလဲဆိုတဲ့ပုံကိုတည်ပြီးတော့ကွာအတီတီတန်တန်ဖြေရမှာလားရင်းရင်းနှီးနှီးပြောပြောရှင်ရှင်ဖြေရမှာလားဆိုတဲ့ပုံမူတည်ပြီးရွေးသုံးရတယ်နောက်ပြီးတော့မြန်မာစာနဲ့ကိုရီးယားစာမတူတာတစ်ခုကမြန်မာစာကကြတော့သူ့လိုပဲဘာလလာဒါပဲသုံးတယ်ဟုတ်တယ်မလားဟိုမနှက်ဖြန်ဈေးကိုသွားမဲ့ဘယ်သူပဲဝါလို့လဲသုံးလို့ရသလိုမနှက်ဖန်ဝတ်မဲ့အင်ဂျီအဲ့လိုသုံးလို့ရအဲ့တော့ဝတ်တာနဲ့သွားတာနဲ့ဆာလုံးပေါင်းမတူလဲမဲ့ဆိုတဲ့စကားလုံးကဆာလုံးပေါင်းပြောင်းမသွားဘူးဒါပေမဲ့ကိုရီးယားစာကအခုမှစပြီးကိုရီးယားစာသင်တဲ့သူတွေကသိထားဖို့ရပါလဲဆိုတော့ကိုရီးယားစာကအမြဲတမ်းအမြဲတမ်း grammar နဲ့ meaning နဲ့တွဲသုံးတဲ့အခါမှာအဲ့ဒီ meaning ကအသက်ပါသလားမပါဘူးလားဘီးနဲ့ဆုံးတာလားတရနဲ့ဆုံးတာလားဆိုတဲ့ဟာကိုအမြဲတမ်းထည့်တွေးပြီးတော့မှခွဲသုံးပေးရတယ်ဘာလို့ဆိုလိုတာလဲဆိုတော့ဟုတ်ဆို coffee ဆိုပါဆို coffee ဖြစ်ပါတယ်ကိုပြောတာပေါ့နော် coffee ဖြစ်ပါတယ်နဲ့လေးမွန်ဖြစ်ပါတယ်ဆိုတဲ့စကားမှာလေးမွန်ကိုကြတော့ဒီလိုပေါင်းတယ်လေးမွန်ကိုကြတော့ဒီလိုပေါင်းပါတယ်ဒီလိုပေါင်းတာပေါ့လေးမွန် coffee coffee ဖြစ်ပါတယ်ပြောတာ coffee ဆိုတဲ့စကားလုံးကိုကြည့်ကြည့်လိုက်ရင် coffee ဆိုတဲ့နောက်ဆုံးစကားလုံးဟာအသက်မပါဘူးဘီးတရပြပြဟုတ်ဘီးနဲ့တရနဲ့ဆုံးတဲ့စကားလုံးဆိုရင်ရေယူကိုသုံးရပြီးတော့ဘီးတရဘီဘီးနဲ့ဆုံးတယ်တနည်းအားဖြင့်အသက်နဲ့ဆုံးတဲ့စကားလုံးဆိုရင် EAU ကိုသုံးရတယ်ဆိုတော့နှစ်မျိုးခွဲသုံးပေးရတဲ့ပုံစံနေရာကိုရီးယားမှာတော်တော်များများရှိပါတယ်ကိုရီးယား grammar ရဲ့80ရာခိုင်နှုန်းကဒီလိုမျိုးနှစ်မျိုးခွဲသုံးပေးရပါတယ်เนาะအသက်ပါရင်တစ်မျိုးအသက်မပါရင်တစ်မျိုးသုံးပေးရတဲ့စနစ်ရှိပါတယ်အဲ့ဒါလေးတစ်ခုအကျဉ်းအဖြစ်သိထားဖို့လိုပါတယ်အဲ့တော့ဒီနေ့ကတော့နောက်သင်ခန်းစာမှာသင်ခန်းစာ7မှာသင်မဲ့ပထမအဦးဆုံးသောအလွယ်ဆုံးသော grammar အရိုးရှင်းဆုံး grammar in need a eyo yeyo ဖြစ်ပါတယ်ဆိုတဲ့ဟာဖြစ်ပါတယ်ဖြစ်ပါတယ်ကသူ့ရဲ့အရှင်းမှာဘာနဲ့တွဲလဲနောင်နဲ့တွဲတယ်နန်းနဲ့သုံးတာပေါ့အဲ့ဒီနန်းကဘာလာလာဒီကောင်သုံးလို့ရတယ်ဒါမှမဟုတ်ရင်ဒီကောင်နှစ်ကောင်အောက်ကနှစ်ကောင်နဲ့သုံးချင်တယ်ဆိုရင်တော့အဲ့ဒီနန်းကဘီးနဲ့သုံးတာလားတရနဲ့သုံးတာလားတတိယဖြစ်ပြောရမယ်ဆိုရင်အသက်ပါတာလားမပါတာလားပုံမူတည်ရဲကျမတို့ဒီလိုမျိုးလေးခွဲသုံးပေးရတယ်ဆိုတာမှတ်ထားရမယ်ဖြစ်ပါတယ်ဖြစ်ပါတယ်ဖြစ်ပါတယ်เนาะပြီးတော့နားထောင်တဲ့သူပုံမူတည်ပြီးတော့အများတန်းကိုရီးယားစကားကနားထောင်တဲ့သူပုံမူတည်ပြီးတော့ကိုကဝါကျအောင်ဒါနဲ့သုံးမလားယိုနဲ့သုံးမလားလဲစဉ်းစားပေးရသေးတယ်နောက်တစ်ခုကဆာလုံးပေါင်းဆာလုံးပေါင်းကဒီကောင်ကတစ်ချောင်းနဲ့ရေးတယ်ဒီကောင်နှစ်ချောင်းနဲ့ရေးတယ်ဆိုတာလည်းမှတ်ထားရမယ်เนาะအဲ့တော့ဟို grammar မိတ်ဆက်အားဖြစ်တော့ကျမတို့ကဒီနေ့အထိကကျမတို့ကဘီးတင်ခဲ့တယ်ပေါင်းဆက်ဘီးတင်တယ်တရတင်တယ်ပေါင်းဆက်တရတင်တယ်နောက်ပြီးတော့ဘာတင်လဲဘီးရဲ့တရရဲ့ပေါင်းဆက်ဘီးပေါင်းဆက်တရရဲ့နောက်ပြီးတော့အသက်ဆိုတာတင်တယ်အသက်တွေထဲမှာသူနဲ့တူတဲ့ group တွေရှိတယ်ဆိုတာတင်ခဲ့တယ်ဟုတ်တယ်ဟုတ်ဒီကောင်လဲဒီအသံထွက်တယ်ဒီကောင်တွေကဒီအသံထွက်တယ်ပေါ့ပြီးတဲ့အခါကျရင်အသက်နှလုံးတွဲလေးတွေနှလုံးတွဲလေးတွေရှိတယ်ဆိုတာတင်ခဲ့တယ်ပြီးတော့အသံကူးတယ်ဆိုတာတင်ခဲ့တယ်နော်အတန်ကူးတယ်ပြီးတော့မနေ့ကနဲ့ဒီနေ့ကဒီလိုတွေမှာဆိုရင်အတန်နေဒီလိုပြောင်းနေဆိုတဲ့ခြွင်းချက်တွေတင်တယ်ပြီးတော့စကားလုံးကိုအဓိကမထားဘဲနဲ့ဝါကျတွေစကားပြောတွေကျမတို့တင်ခဲ့ကြတယ်နော်ဝါကျတွေစကားပြောတွေဒီစနေရင်အတွင်းမှာကိုကြားဖူးလိုက်တဲ့စကားတွေကိုပဲအကုန်ဖို့ဖို့ကြည့်အောင်ရမယ်ဆိုရင်တော့မှတင်ရလူကြားထဲမှာနည်းလေးလူလူတူတူပြောသက်တင်အောင်လုပ်လို့ရနေပြီနော်အဲ့တော့စနေရင်စာတင်တန်းကအကျိုးရှိခဲ့မယ်လို့မျှော်လင့်ပါတယ်ပြီးတော့တင်ရတာတွေလည်းဟိုကိုယ့်ရဲ့အချိန်ပေးရတာနဲ့ထိုက်တန်တယ်လို့ထင်တယ်ဆိုရင်နော်နောက်တစ်တန်းကိုဆက်ပြီးတော့လာခဲ့ပါနောက်တစ်တန်းမှာဘယ်လိုသင်ပါလဲစာပိုက်ရယ် grammar ရယ် meaning ရယ်လေ့ကျင့်ခန်းရယ်နော်အဲ့လိုသင်သွားမှာဖြစ်ပါတယ်စာမျက်နှာ60သင်ခန်းစာ5ခန်း10နာရီထပ်ပြီးတော့သင်ဖို့ရှိတယ်အတွက်ကြောင့်မို့လို့ကျေးဇူးပါတယ်အဲ့တော့ဒီနေ့တော့ဒီလောက်ပဲရက်လိုက်မယ်နော်အားလုံးကိုနှုတ်ဆက်ပါတယ်ဒီလောက်လောက်အမြင်သင်ကြည့်ပြီးတော့အဆင်မပြေတော့ဘူးကျွန်တော်အဲ့လောက်ကြီးမလုပ်ချင်ဘူးဆိုရင်လည်းရပါတယ်နောက်
ล้วมาด้วยเลยขอบาเลยนะอาเสร็จแล้วเป็นเนาะอารมณ์ไม่ว่าตาบาเลยเจสุเลยเต็มมาเลย